ဒီနေ့ဗီဒီယိုမှာတော့အဲ့ဒီဆာဗာမန်ပါရဲ့အဲ့ဒီတို့ဘာလောက်မှလဲဆိုတော့ဒီမှာအဲ့လိုအနောက်မှာတွေ့ကြလားမသိဘူးဒီမှာပေါ့နော်မနေ့ဖြန်ဆိုရင်တော့အားလုံးပဲအဲ့ဒီတို့တကြံရောက်ပြီပဲဖြစ်ပါတယ်ဆိုတော့အဲ့ဒီတို့ရဲ့နှစ်သိတင်းကြံရောက်ပြီဆိုတော့အဲ့ဒီတို့လည်း Minecraft မှာလာပြီးကမြင်တာပဲဖြစ်ပါတယ်ဆိုတော့ဗီဒီယိုလေးမစခင်မှာ like and subscribe နဲ့ဘေးနာ notification လေးညှိပြီးတော့ကြပါဒီဘက်က Jessica ရဲ့ channel ကိုလည်း like and subscribe လေးလုပ်ပေးကြပါပေါ့နော်အားလုံးပဲစမယ် Okay အဲ့ဒီတို့ဘာလုပ်မှလဲဆိုရင်ဒီမှာအရင်ဆုံးအဲ့ဒီတို့ရဲ့ဘယံပဒါဟာကိုပြမယ်ပေါ့ Jessica နေ့ရဲ့မုံလုံးကိုသွားလို့လောက်ကြတာအဲ့ဒါကြီးပြန်ပိတ်လိုက်ပါဒါအဲ့ဒီတို့ရဲ့ဘဲလျံဘယံပဒါချီပေါ့နော် Hello ဟာ No အော်ဒီမှာရပြီအဲ့ဒီတို့ရဲ့2026မိုးလုံးကြီးပေါ့နော်မိုးလုံးကြီးပေါ့နော်အဲဒီမဒီကနေတက်ပြီးတော့ချက်ရမှာပေါ့နော်ကျန်တက်ပြီးချက်ရမှာပဲဖြစ်ပါတယ်ဒါကတော့မီးကိုပေါ့ဒါလည်းမီးကိုဒီမှာအသားရပါกินလို့ပေါ့နော်အော်ဒါတော့အဲ့ဒီတို့တော့ရဘယ်ရမလားလုံးနေကြပါတယ်2020ရောက်မော်လုံးကြီးပေါ့အစ်စ်မော်လုံးကြီးပေါ့နော်အဲ့ဒီတို့လည်းတည့်ရမှာခုနောက်ပိုင်းရာသီဥတုအရန်ပူလာဆိုတော့အဲ့ဒီလည်းဒီဘုံနဲ့ဝင်နေလိုက်တာအဲ့ရရေလေးပူလဲပူနေရလေဒါတော့ဗယံပဒါပေါ့ရေလေးထွက်ကြလားဒါကတော့မော်လုံးကြီးပေါ်တွေပါဆိုတော့အားလုံးပဲပျော်ရွှင်စရာတစ်ကူတစ်ချမ်းပဲဖြစ်ပါစေစတောင်းပေးလိုက်ပါတယ်ဒီလိုဖြစ်တော့မဖြစ်လားမထီဘူးအမ်းမယ်ပို့ပါ Okay အားလုံးပဲအလီတို့ရဲ့ဗီဒီယိုလေးကတော့ဒီလောက်ပါပဲလို့ဆိုတော့ဗီဒီယိုလေးကိုအစအနေဆုံးလေးကြည့်ပေးတဲ့သူတွေအများကြီးကျေးဇူးအများကြီးတင်ပါတယ်ဗီဒီယို farm လို့တဲ့ subscribe လုပ်ခဲ့ကြပါဆိုတော့အားလုံးပဲ bye bye